အားလုံးမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်ပွဲတွေအားလုံးမင်္ဂလာပါဥရောပ Champion League ပြိုင်ပွဲရဲ့ Quarter Final ပွဲစဉ်တွေပြီးသွားပါပြီပွဲစဉ်တွေပြီးသွားတဲ့အချိန်မှာဒါပထမနေ့မှာ Paris Saint-Germain က Barcelona အသင်းကိုဒါသူတို့ရဲ့အိမ်ကွင်းမှာ၄ဂိုးတကူနဲ့နိုင်ပြီးတော့သူတို့က Semi Final ကိုတက်တယ်တခါ Germany မှာ Cannes နဲ့ Borussia Dortmund နဲ့ဒါ Atletico Madrid ပွဲမှာတော့ Borussia Dortmund က၄ဂိုး၂ဂိုးနဲ့နိုင်ပြီးတော့သူတို့လည်း Semi Final တက်တယ်ဒါဒီ Paris Saint-Germain က2010မှာသူတို့ Champion ဖြစ်ပြီးတဲ့နောက်ပိုင်းမှာဒါအခုကြားထဲမှာ Mauricio Pochettino နဲ့နောက်တစ်နှစ်မှာ Semi တစ်ခါတက်ပြီးတော့ဒါက2021နောက်ပိုင်းမှာပထမဆုံးခြေတက်တာဖြစ်တယ်။ Borussia Dortmund ကတော့2013ခုနှစ် Wembley Final ထိတက်ပြီးတော့သူတို့ရှုံးခဲ့တဲ့နောက်ပိုင်းမှာဒါ17နှစ်အတွင်းမှာပထမဆုံးခြေ Semi တက်ခဲ့တာဖြစ်တယ်။ဆိုဒုတိယ Quarter Final ရဲ့ဒုတိယနေ့ဒုတိယအကြိုပွဲစဉ်မှာ Bayern Munich က Arsenal ကိုတကူးကူမရှိနဲ့နိုင်လိုက်တယ်။ဒါသူတို့ရဲ့အိမ်ကွင်းမှာ Joshua Kimmich ရဲ့တလုံးတဲ့တော့ကိုနဲ့သူတို့နိုင်ပြီးတော့တက်သွားတယ်။နှစ်ကြော့ပေါင်းမှာ Bayern က Arsenal ထက်ပိုကောင်းတဲ့အသင်းဖြစ်သလိုပထမအကြိုအမေရိကန်မှာသူတေရလက်ကသူတို့ကအကောင်းဆုံးဖြစ်ခဲ့ပြီးတော့ဒုတိယအကြိုမှာဒါ Kimmich ရဲ့ကောင်းတိုက်ကိုနဲ့ပဲသူတို့ Semi Final တက်လို့ Thomas Tuchel ကမတူညီတဲ့အသင်း၃သင်းနဲ့အတူ Semi Final တက်ခွင့်ရတဲ့ပထမဆုံးနည်းပြဖြစ်လာတယ်။တစ်ဖက်မှာတော့ Real Madrid ကလက်ရှိ Champion Manchester City ကိုအတီးရဲ့ကွယ်မှာကျော်ဖြတ်ပြီးတော့ semi final တက်သွားတယ်မန်စီးတီးကပထမအကြိုမှာ 3-3 သေခံပြီးဒုတိယအကြိုမှာအကောင်းဆုံးကစားခဲ့တယ်တကယ်လည်းဒီပွဲမှာသူတို့အကောင်းဆုံးကစားခဲ့ပြီးတော့ဥဆောင်ကိုမထင်မှတ်ပဲရူဒီဂိုကိုပေးရပေမဲ့ရီမတွီရဲ့ defensive setter နဲ့ခံစစ်ပိုင်းကအကောင်းဆုံးကစားပြီး master plan နဲ့ကစားသွားတယ်ဒီပရိုင်နာက minute 90အကြိုမှာတကူးပြန်ချီလို့ 1-1 ဖြစ်သွားတယ်အချိန်ပိုအထိပီပနတီရောက်တဲ့အချိန်မှာရီယယ်မက်ဒရစ်ရာသီအစမှာတတိယဂိုးသမားဖြစ်ရှိနေတဲ့ဂိုးသမားလူနင်ကထီဘိုခေါ်တွာ ACL ဖြစ်တဲ့အချိန်ကပ်ပါရီဇာဘလာကာကိုပါကျော်ပြီးတော့နံပါတ်1တရားရပြီးတော့သူ့ရဲ့လက်စွမ်းပြပြီးဘယ်နာဒူဆီလ်ဗာနဲ့ခိုဘချီရဲ့ပယ်နတီကိုဆေးပြီးတော့မက်ဒရစ်ကဆီမီဖိုင်နယ်ကိုတက်သွားတယ်ဆိုတော့ဘိုင်ယန်မြူးနစ်အသင်းနဲ့ရီယယ်မက်ဒရစ်အသင်းကဒုတိယနေ့မှာဆီမီဖိုင်နယ်တက်ပြီးတော့ပထမနေ့ကParis Saint-Germain နဲ့တစ်ဖက်က Borussia Dortmund ဖြစ်တဲ့ဆိုတော့ Semi Final မှာ Germany က Borussia Dortmund နဲ့ Bayern တို့တက်ပြီးတော့ပြင်ပြင်းထန်ကတသင်း PSG တက်တယ်ပြီးတော့မှ Real Madrid တက်တယ်ဆိုတော့ Borussia Dortmund နဲ့ Paris Saint-Germain ပြီးတော့မှ Bayern Munich နဲ့ Real Madrid ရှိမယ်ပထမ Semi Final ပွဲက Bayern Munich ကသူတို့ရဲ့အိမ်ကွင်း Allianz Arena မှာ Real Madrid ကိုပထမအကြိုအိမ်ကွင်းဖြစ်အခမ်းအရမှာဖြစ်ပြီးတော့ Santiago Bernabeu ကဒုတိယအကြိုဖြစ်မေလ၈ရက်နေ့မှာကံမယ်ဒုတိယဆီမီဖိုင်နယ်က Borussia Dortmund ကအိမ်ကွင်းအဖြစ်ဒါသူတို့ရဲ့အိမ်ကွင်းမှာစခံရမယ်အဲ့ဒါကမေလ၁ရက်နေ့မှာဖြစ်ပြီးတော့ဒုတိယအကြိုကို Paris Saint-Germain ရဲ့ Party Press မှာမေလ၉ရက်နေ့မှာကံမယ်ဆိုဆီမီဖိုင်နယ်အိမ်ကွင်းအဝေးကွင်းနှစ်ကြော့မှာ Bayern နဲ့ Dortmund ကဂျာမန်နှစ်သင်းကအိမ်ကွင်းစခံပြီးတော့ Paris Saint-Germain နဲ့ Real Madrid ကအဝေးကွင်းကမ်းမယ်ဆိုတော့ Bayern နှစ်သင်း Germany နှစ်သင်းလဲ Semi Final ကို Final ကိုပထမဆုံးကြိမ်နဲ့ဖြစ်နိုင်သလို Real Madrid နဲ့ Paris Saint-Germain လည်းဖြစ်သွားနိုင်တယ်ဒါ2013ခုနှစ်တုန်းကတော့ Bayern Munich ကဒါ Barcelona ကိုကျော်ဖြတ်ပြီးတော့ Borussia Dortmund က Real Madrid ကိုကျော်ဖြတ်ခဲ့ပြီးတော့ဒီနှစ်သင်းလဲ Wembley မှာတကြောပြန်တွေ့သွားနိုင်ပွဲရှိသလိုဒါအခုလက်ရှိမှာတော့ Semi Final ကို Germany နှစ်သင်း Spain တစ်သင်းနဲ့ England ဒီ sorry ဒီပြင်သစ်တစ်သင်းပေါ့လေအင်ရှင်ဖြစ်ကျင်းပါတဲ့ Wembley Final မှာအင်္ဂလိပ်ကလပ်တင်တသိန်းမှမတက်ပဲကြံခဲ့တယ်။ Man United ကအုပ်စုအဆင့် Newcastle အုပ်စုအဆင့် Arsenal က Quarter Final လက်ရှိ Champion Manchester City Quarter Final Real Madrid ကတော့ဒါ European Champion ပြိုင်ပွဲကနေ Champion League လို့အမည်ပြောင်းတဲ့ပြိုင်ပွဲမှာ Back to Back Champion ဖြစ်တဲ့အသင်းဖြစ်မှတ်တမ်းဝင်ခဲ့တဲ့16 18 18မှာရပြီးတော့သူတို့အသင်းရဲ့စံချင်ကိုသူတို့ဆက်ထိန်းထားနိုင်ပြီးတော့ Man City က Champion ကာကွယ်ခွင့်ဆုံးရှုံးသွားခဲ့တာပါဒါက Champion League ပြိုင်ပွဲရဲ့ Semi Final အဆင့်ပေါ်လေ Kylian Mbappe က8ဂိုးနဲ့အများဆုံးသွင်းထားတယ် Harry Kane က9ဂိုးသွင်းထားတယ်ကျန်တဲ့ကစားသမားတွေတော်တော်များများကပြုတ်သွားတဲ့အတွက်ကြောင့်အခုလောလောဆယ်မှာတော့ Rodrigo ကတော့9ဂိုးပေါ့လေ Rodrigo က9ဂိုးသွင်းထားတဲ့အတွက်ကြောင့် Rodrigo 9ဂိုး Harry Kane 9ဂိုးနဲ့အမ်ပါပေရှိကိုဒါကတော့ Champion League ပွဲစဉ်ရဲ့အခြေအနေနဲ့ Semi Final ရဲ့အကြောင်းဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်